မင်္ဂလာပါဒီနေ့ကတော့ကျွန်တော်multi screen ဒါမှမဟုတ် split screen လောက်တာပေါ့နော် split screen လောက်တဲ့ဗီဒီယိုကိုကျွန်တော်ဖုန်း version နဲ့လုပ်ပြမှာပေါ့နော်အဲ့ဟာလေးကိုတစ်ချက်လိုက်ကြည့်ပေးပေါ့နော်ကျွန်တော်အခု KineMaster Pro ကိုကျွန်တော် Move APK ကိုကျွန်တော် watermark မှာပါတဲ့ APK ဘယ်လို down အောင်လဲဆိုတာကိုမသိတဲ့သူတွေအတွက်အရင် down ပြပါမယ်ပေါ့နော်ကျွန်တော်ရှိမှလည်းမရှိသေးတဲ့အတွက်ပေါ့နော်ဒီမှာ KineMaster Mode APK ဆိုပြီးတော့ရိုက်ထည့်လိုက်လို့ရှိရင်ဒီလိုမျိုးထွက်လာမှာပေါ့နော် KineMaster Mode APK ဆိုပြီးတော့ဒီလိုမျိုးရိုက်ထည့်လိုက်ပေါ့နော်ရိုက်ထည့်လိုက်ပြီဆိုလို့ရှိရင်ခုနကဒီပုံစံကျလာမှာကျလာလို့ရှိရင်ကျွန်တော်ဒီထဲကနေပြီးတော့အဆင်ပြေတဲ့ version ကိုဒါဆိုလို့ရှိရင်ဒါ latest version ပေါ့နော် latest version ကို down လိုက်မယ် okay ဒီကောင်လေးကို download APK file လေးကတော့ပေါ့လေးပါနော်latest version 7.1.3 okay download anyway ctt မှာကြည့်လိုက်မယ် okay အဲ့ဆိုလို့ရှိရင်ကျွန်တော် download history ရဲ့ကိုသွားမယ်သွားဝင်ဒီမှာ KineMaster Mode APK ဆိုတာလေးရလာပြီပေါ့နော်ဒီကောင်လေးကိုကျွန်တော်တို့ install တင်လိုက်မယ်โอเคအဲ့ဆိုရင် done ပါပြီပေါ့နော်โอเคအဲ့ဆိုကျွန်တော်ပြန်ထွက်လိုက်မယ်โอเคထွက်ပြီးသွားရင်ကျွန်တော် KineMaster လေးကိုတစ်ချက်ဝင်လိုက်မယ်ပေါ့နော် welcome ကျွန်တော် TikTok ကဗီဒီယိုနှစ်ပုဒ်ကိုတော့ကြိုထောင်းထားပါတယ်ကျွန်တော် TikTok ကဗီဒီယိုတွေကို watermark မပေါအောင် down တဲ့နည်းတွေကိုလည်းကျွန်တော်အရင်ဗီဒီယိုတွေမှာပြထားခဲ့ပြီးပြီပေါ့နော်ဒီဗီဒီယိုမှာတော့အဲ့ဒါကိုပြန်မပြတော့ဘူးပေါ့နော်ဆိုတော့ကျွန်တော်ဆက်ကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီထဲမှာ create ကိုသွားမှာပေါ့နော် create ကိုသွားပြီး new ထဲမှာကျွန်တော်တို့အရင်ဆုံးအဲ့ TikTok ကဗီဒီယိုတွေကိုကျွန်တော်တို့ screenshot ယူရမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီကောင်လေးကိုဝင်လိုက်မယ်ပေါ့နော်16 ratio ကို9 ratio 16နဲ့တွားလိုက်မယ်ပေါ့နော် download တဲ့က50 second ရပြီပေါ့နော်ဒီပုံလေးကိုကျွန်တော်တို့ဒီကနေပြီးတော့ screenshot ဒီမှာ screen လေးပေါ့နော် screen လေးပါတယ်မှာ capture and save ဆိုတာလေးကိုနှိပ်လိုက်မယ် okay တပုံရပြီပေါ့နော်တပုံရပြီဆိုရင်ဒီကောင်လေးကိုခဏပြန်ဖြတ်လိုက်မယ်ပြီးရင် media တွေကိုသွား download ထဲကိုသွားပြီးရင်ဒီဖာလေးကိုယူမယ်သူ့ရဲ့နောက်ဆုံးပိုင်းလေးကိုဒီနေရာလေးကိုကျွန်တော်တို့ယူမှာပေါ့နော်ယူမှာဆိုတော့ဒီနေရာလေးမှာ screen capture sorry ဒီကောင်ကို delete ပြန်လုပ်မယ်ပြီးရင် screen okay ရပြီဒါဆိုလို့ရှိရင်ကျွန်တော်တို့ဗီဒီယိုစ run လို့ရပြီပေါ့နော်အဲဆိုရင်ဒီကောင်ကိုပြန်ထွက်လိုက်မယ်ပြန်ထွက်လိုက်ပြီးတော့ဒီကောင်ကို ratio ပြန်ပြောင်းအောင်ပါပေါ့နော် ratio ပြန်ပြောင်းမှဆိုလို့ရှိရင်ကျွန်တော် create new လေးကိုပြန်သွားပြီးရင်ဒီမှာ16 ratio ကိုအကြီးကိုပြန်ယူပေါ့နော်ပြန်ယူပြီးသွားလို့ရှိရင်ကျွန်တော်တို့ကပုံလေးကိုအရင်ထည့်မယ်ပေါ့နော်ပုံလေးကိုအရင်ထည့်မယ်ပုံဆိုတာထက်ကျွန်တော်တို့ background လိုမယ်ပေါ့နော် background ကိုအရင်ထည့်ရမှာကျွန်တော်အဲ့တော့ download ထဲကိုသွား background color ရှိတယ်ပေါ့နော်ဒီ background color ကြီးကိုကျွန်တော်တို့အရင်ထည့်ရမှာပေါ့နော်ကောင်းယူအဆုံးဆွဲလိုက်မယ်ကြည်လေးပေါ့နော်ဆွဲထားလိုက်မယ်ဆွဲထားလိုက်ပြီးသွားလို့ရှိရင်သူ့ထဲကိုနောက်ထပ် layer တစ်ခုထပ်ခေါ်မယ် layer ထဲမှာ media ပေါ့နော် media ထပ်ခေါ်ပြီးတော့ကျွန်တော်တို့ခုနက screenshot ရိုက်ထားတဲ့ဒီကောင်မလေးရဲ့ပုံပေါ့နော်ညာပုံလေးကိုအရင်ထည့်လိုက်မယ်သူကနောက်ဆုံးမှပုံမှာဖြစ်တဲ့အတွက်ပုံကိုအရင်ထည့်တာပေါ့နော်သူ့ပုံပေါ်မှာကျွန်တော်တို့ကဆက်လက်မှတ်ပြီးသွားပြီဆိုလို့ရှိရင်ဒီမှာ split screen ဆိုတာရှိတယ်သူ့ပုံကိုညာဘက်မှာထားမှာဆိုတော့ညာဘက်ကိုရွှေ့လိုက်ပေါ့နော်ပြီးသွားရင်သူ့ပုံလေးကိုချုပ်လိုက်ကျွန်တော်အပြည့်မပေါ်ခြင်းဘူးဆိုလို့ရှိရင်ဒီပုံစံနဲ့တွားလို့ရတယ်ပေါ့နော်သူမျက်နှာလေးပဲပေါ်ခြင်းနဲ့ဆိုရင် okay ရပြီ
ဒီမှာနောက်ကိုဆွဲသွားလိုက် okay ပြီးတော့မှဗီဒီယိုနဲ့လှိုင်းညှိမယ်ပေါ့နော် okay ရပြီနောက်ထပ် layer တစ်ခုထပ်ခေါ် media တွေကိုသွားပြီးသွားလို့ရှိရင် download ထဲကကျွန်တော်ဒီဗီဒီယိုလေးကိုယူမယ်ပေါ့နော် okay ဒါဆိုလို့ရှိရင်ဒီဗီဒီယိုလေးကို click ထောက်မယ်ထောက်ပေါ်ရင်ဒီဗီဒီယိုလေးပေါ်မှာ click ထောက်သူကကျတော့ sublet video ကျတော့ sublet screen အောက်ရောက်သွားတယ်ပေါ့နော်ဒီအောက်ထဲမှာ sublet screen ယူပြီးသူဘေးဘက်ခြမ်းမှာထားမယ်ပြီးသွားရင်သူ့ကိုလည်း zoom ကိုချုပ်ပေးမယ်လက်လေးနဲ့ချောင်းနဲ့ဖိပြီးတော့ပေါ့နော်လက်လေးနဲ့ချောင်းဆွဲပြီးတော့ချုပ်ပေးမယ် okay တီလေးရသွားပြီဆိုလို့ရှိရင်ကျွန်တော်ဒီလောက်လေးမှထားမယ်ပေါ့နော်သူတို့ခေါင်းချင်းကိုအတူတူချိန်ထားလိုက်မယ်ဒါကကျွန်တော်တို့ဟိုထဲမှာလွဲမှာကြောက်လို့ပေါ့နော် okay ရပြီဒါဆိုလို့ရှိရင်ကျွန်တော်တို့ဒီပုံလေးကိုလိုက်ချိန်မယ်okay အဲ့လောက်ဆိုရလောက်ပြီပေါ့နော်တခြားညီလေးတော့ချိန်ရမှာပေါ့နော် okay ရပြီဒါဆိုညီသွားပြီပေါ့နော် okay ဒါဆိုလို့ရှိရင်ကျွန်တော်တို့ကနောက်ထပ်ဗီဒီယိုတစ်ခုထည့်ရမယ်အဲဆိုရင် media တွေက download ထဲမှာကျွန်တော်တို့ဒီဗီဒီယိုကိုထည့်မယ်ပေါ့နော် okay ဒီဗီဒီယိုလေးထည့်လိုက်ပြီအဲ့ဗီဒီယိုလေးပြီးသွားရင်အဲ့ဗီဒီယိုရဲ့အောက်မှာကျွန်တော်တို့ဒီဗီဒီယိုကိုလည်းကျွန်တော်တို့က split လုပ်မယ်ပေါ့နော် okay အဲ့ဆိုလို့ရှိရင်ဒီလောက်ဆိုရပြီ split လုပ်မယ်ဆိုလို့ရှိရင် split screen သူ့ကိုညာဘက်မှာထားမှာဖြစ်တဲ့အတွက်ညာဘက်ကိုပြောင်းပြီးရင်ချုပ်မယ်အဆုံးထိချုပ်လိုက်မယ်ပေါ့နော် okay ချုပ်ဝင်သူအောက်ဆွဲချမယ် okay ရပြီပေါ့နော် okay အဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒါလေးတစ်ခုရပြီပြီးသွားရင်ကျွန်တော်တို့ layer တစ်ခုထည့်ယူ media ပြီးရင် capture တွေကကျွန်တော်တို့ဒီမှာသူ့ရဲ့အဆုံးကပုံလေးပေါ့နော်ဒီပုံလေးကိုယူမယ်ယူပြီးတော့ဒီပုံလေးကိုလည်းကျွန်တော်တို့က split လုပ်မယ်ဘေးဘက်ကိုရွှေ့မယ်ပေါ့နော်ရွှေ့ပြီးရင်သူ့လည်းအောက်လေးပြန်ချမယ်okay ရပြီဆိုလို့ရှိရင်ဒီလိုမျိုးလေးနောက်ကိုဆွဲပြီးလိုက်အဆုံးထိပေါ့နော်ဒီကောင်လေးကိုပါ background ကိုပါကျွန်တော်တို့အဆုံးမှာ line ညှိမယ်okay ရပြီပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော် play ကြည့်လိုက်Oh baby ကိုရှောင်းပြီးပြချင်တာပါမောင်လေးရဲ့မောင်လေးစီးတဲ့နာရီတလဟောင်းဘူနေပါရမောင်တဲ့ဘောယူပါမောင်လေးရောမောင်လေးမမကမောင်ကိုချစ်ဖို့တန်ဆောင်ကြတယ်မောင် Ohမောင်လေး Oh baby ကိုရှောင်းပြီးပြချင်တာပါမောင်လေးရဲ့မောင်လေးစီးတဲ့နာရီတလဟောင်းဘူနေပါရမောင်တဲ့ဘောယူပါမောင်လေးရောမောင်လေး okay အဲ့လိုလေးရသွားပြီဆိုလို့ရှိရင်ကျွန်တော် export ထုတ်လို့ရပြီပေါ့နော်ဒီမှာ export ကိုနှိပ်မယ်frame rate ကိုကျွန်တော်တို့က50 60ထားလိုက်ရတယ်ပြီးရင်ဒီမှာကျွန်တော်920 p နဲ့ပေါ့နော်ထုတ်မယ်ဒါကကျတော့ height ဖြစ်မယ်ကျွန်တော် free မှာ59 map ရှိတယ်ဆိုတော့ဒီတိုင်းပဲတွားလို့ရတယ်ပေါ့နော်အဲဒီကောင်က
Full HD သွားလို့မရဘူး1080p သွားလို့မရဘူးထင်တယ်အခုဗီဒီယိုကြောင်းပေါ့နော် Okay အဲ့ဆိုလို့ရှိရင်ကျွန်တော်တို့ save လိုက် save video Okay ရသွားပါပြီရသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ Guide Master တွေကထွက်လိုက်တော့မှာပေါ့နော် Okay ထွက်ပြီးတော့ရင်ကျွန်တော်တို့ခုနကအဲ့ video လေးကိုကျွန်တော်တို့ပြန်ကြည့်မယ် Sorry ဒီမှာပေါ့နော် Oh mama mama only oh baby go ရှောင်းပြေးပြန်ချင်တာပါမောင်လေးရဲ့မောင်လေးစီးthe narrator လဟောင်းဘူနေပါရဲမောင်the boy you ba မောင်လေးရောမောင်လေးမမကမောင်ကိုချစ်ဖို့တန်းဆောင်ကြသူမို့ Oh mama mama only oh baby go ရှောင်းပြေးပြန်ချင်တာပါမောင်လေးရဲ့ ဟုတ်ကဲ့ဒီဗီဒီယိုလေးကိုကြိုက်နေတဲ့တယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးပါပြီးရင်ဗီဒီယိုလေးကိုလည်း share ပေးပါအဆုံးထိကြည့်ပြီးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ခင်ဗျာ